ရေဒီယို UNG ပြည်သက်များခင်ဗျာအခုတင်ဆက်မဲ့အစီအစဉ်ကတော့စိုက်ပျိုးစည်းပွားတောင်သူစကားသံအစီအစဉ်ပဲဖြစ်ပါတယ်။အကျန်းဖက်စစ်တပ်လက်ထက်မှာစားဝတ်နေအကျတဲတွေကဝင်းဝင်းနဲ့ပြည်သူတွေကိုဆွဆွရွရွအခက်ခဲဖြစ်စေပြီးဘာတစ်ခုမှစိတ်ချမ်းသာစရာမရှိဘူးလို့ပြောဆိုလိုက်ကြပါတယ်။ဒီသတင်းကိုကိုမြင့်သူကပေးပို့ထားပါတယ်။အကျန်းဖက်စစ်တပ်ရဲ့အသုံးမချမှုတွေကကြက်ငွေတန်ဖိုးဇက်တိုက်ကြဆင်းတာကိုထိမ့်သိမ့်နိုင်တာမရှိတဲ့ပြင်အခြေခံစားကုန်နဲ့လူသုံးကုန်ဈေးနှုန်းတွေတစ်ချိန်တိုးမြင့်တက်လာပြီးတဲ့နောက်ဝင်းဝင်းနဲ့ပြည်သူတွေမှာစားဝတ်နေအကျတဲနဲ့ဆူဆူရွရွရင်ဆိုင်လာရတာဖြစ်ပါတယ်။ရန်ကုန်မြို့တင်ငန်းကျွန်းမြို့နယ်ကအသက်65နှစ်အရွယ်အနှင်းရင်လှုပ်သားကြီးတူက၎င်းရဲ့မိသားစုစားဝတ်နေအခက်ခဲတွေကိုအခုလိုပြောပြပါတယ်။သူကသူ့ရေးရှားရင်နဲ့ဘာလို့မဝရည်သာစားပြီးလှုပ်လှုပ်နေတာ။အဲ့တော့ငန့်နေတယ်ပေါ့။အမင်းနဲ့မငတ်တာဒါပေမဲ့ဘာလို့စားကျင်တာမလား။ငန့်နေ။ငန့်နေတဲ့ဘောမှာဘာမှန်တာပြောရေးရှိမနေချင်းဒါမြတ်အတက်ကသူဖျားပေးထားတဲ့အတိုင်းကိုနေရမှာပေါ့နော်အဲ့တော့ဖျားပေးထားတဲ့အတိုင်းနေနေရတယ်ရတော့ဘာလို့လဲဒီဒုက္ခကြီးမိုးလင်းကြုံမိုးလင်းကြုံအဲ့တော့လေကြုံလားမီးမလားလို့ညအေယာကုန်းနဲ့အေယာတဲ့ဘောကိုတွေကရက်တောင်ခတ်နေရတယ်ဘောကဒီကွာစိတ်ချမ်းသာတယ်ကဘယ်နေရာမှာရှိစစ်တပ်ကအာဏာမသိမ်းခင်ပြည်သူအစိုးရလက်ထက်မှာကြက်ငွေတန်ဖိုးကဒေါ်လာကိုကြက်1350ကြက်ရှိခဲ့ရာကအာနာသိမ့်ပြီး3နှစ်ကျော်ကြာပြီးခဲ့တဲ့မေလ31ရက်နေ့မှာတော့ဒေါ်လာကိုကျပ်4600အထိမြင့်တက်လာပါတယ်။အလားတူရွှေဈေးကလည်း4ဆကျော်အထိမြင့်တက်ခဲ့ပြီးရွှေဆိုင်တွေကအမြတ်ရတဲ့ရွှေတွေကလွဲလို့အခောက်ရွှေအတုံးခဲအပိုင်းအစတွေကိုအယောင်းပိတ်ထားလိုက်ပါတယ်။ကျပ်ငွေတန်ဖိုးကျဆင်းလာတာကအနှိမ်ဆုံးဆန်ချမ်းတပီကိုကျပ်4650အထိဖြစ်လာစေပြီးထမင်းတမယ်ကိုဆန်ကောင်းရွေးစားတတ်တဲ့မြန်မာပြည်သူတွေဟာဖြစ်တယ်လို့ဟင်းတစ်ခွက်ကိုဟင်းခတ်မှုထဲ့ဖို့တော့အနိုင်နိုင်ဖြစ်လာရတယ်လို့ကမာရွတ်မြို့နယ်ကအဝတ်ရှော်မိဘတိုက်ဝန်ဆောင်မှုလုပ်ငန်းလုပ်ကင်သူအမျိုးသမီးကပြောပါတယ်ဆက်သေးတွေကတက်တာပဲဟာကျမတို့ကစားတဲ့ဟာကြတော့9000နဲ့ရှိတယ်9000နဲ့ရှိတယ်ဟိုကဈေးရစား5600 9000ကျတာအကုန်ဈေးတက်တော့ချုံမဟုတ်တော့အခု900တောင်1900တောင်ကြံွေတံမိုးကြဆင်းမှုကလက်ရှိမိုးစဘာရာသီအတွက်စဘာစိုက်ပျိုးမှုမှာလည်းတက်ရောက်မှုရှိလာဦးမှာဖြစ်ပါတယ်မြေဩဇာဆေးဝါးနဲ့လောင်စာစီဈေးတွေမြင့်တက်နေသည်၍ပြည်တွင်းမှာစိုက်ပျိုးထုတ်လုပ်တဲ့စဘာစီဆန်ဈေးတွေအပါအဝင်အခြားလူသုံးကုန်စားကုန်နဲ့ဆေးဝါးတွေကလည်းဆက်လက်မြင့်တက်နေဦးမှာဖြစ်ပါတယ်ပြည်သူမလိုလားတဲ့စစ်ကောင်စီရဲ့ပြည်သူဝန်ဆောင်မှုလုပ်ငန်းတွေကဟန်ပြနဲ့အချီးအနှီးတွေသာဖြစ်နေပြီးတော်လိုင်းရဲ့အောင်မြင်ဖို့ကိုပဲအများပြည်သူကမျှော်လင့်နေကြပါတယ်